ကဲကျွန်တော်အခုကမှဒင်းလာသားသမီးတွေအတွက်ဆက်လက်ပြီးဟောကြားပေးသွားမှာဖြစ်ပါတယ်25ရက်စက်တင်ဘာလ2022တနင်္ဂနွေနေ့ကနေစပြီးတော့တရက်အောက်တိုဘာ2022စနေနေ့ထိတပတ်တာအတွင်းဒင်းလာသားသမီးတွေကံကြမှာဟုကျွန်တော်တို့တဲတော့ပညာတဲတော့ကပ်နဲ့ကြည့်လိုက်ကြရအောင်အဲ့တော့ဒင်းလာသားသမီးတွေအားလုံးကျန်းမာချမ်းသာကြပါစေနှလုံးစိတ်ဝမ်းပျော်ကြနိုင်ကြပါစေအဲ့တော့နံပါတ်14ရေခွက်နှစ်ခွက်ကပ်ရဖြစ်ပါတယ်ညာနော်အဲ့တော့နံပါတ်ဟိုအထွေထူးလည်းပြောစရာမရှိတော့ပါဘူးကျွန်တော်လည်းဟောနေတာဒီကပ်ရနေပတ်သက်ဒီနံပါတ်14ဆိုရဲတဲရောနမိတ်ကပ်ရစီးပွားတတ်မယ်လို့ပြောတဲ့ကပ်ရဖြစ်ပါတယ်အဲ့တော့အလုတ်အကိုင်းနေအခွင့်လန်းနေရရှိမယ်စီးပွားတတ်မယ်ငွေကြီးတွေမပြေလည်ဘူးဆိုပြန်ပြေလည်လာမယ်အယောင်းအဝယ်သမားတွေတို့အထူးကောင်းတယ်အဲ့တော့ကိုယ်ရဆန်းစားလို့ပေါ့ထုံးစံတိုင်းစိတ်မဲရောရောဗရံများပဲရောရောအဲ့လိုအယောင်းအဝယ်သမားတွေတို့အထူးကောင်းတယ်ပေါ့နော်ဆိုတဲ့ကပ်ပြားဖြစ်ပါတယ်နောက်ဒီကပ်ပြားဘာဟုတ်ပဲလှုပ်လှုပ်တဲ့ရဲရဲလှုပ်တဲ့ဒီခါမှာဘာလှုပ်ခြင်းလဲဘာဖြစ်ခြင်းလဲဘာတွေရည်ရွယ်ထားလဲအဲ့ဒါတွေကိုရဲရဲလှုပ်ပါရဲရဲဆုံးပြတ်ပါတဲ့ဘာမစိုးဖြစ်နိုင်ခြင်းအများဆုံးမှာရှိတဲ့ကပ်ပြားဖြစ်တဲ့အတွက်ကြောင့်ရှေ့ကိုသာတို့ပါနောက်ဆုတ်ဖို့မလုပ်ပါနဲ့တဲ့အဲ့တော့နောက်ပြီးတော့အတွေးခေါ်တွေအယူဆတွေအမျှော်မြင်တွေကံတွေကောင်းလာမယ်ဆိုတဲ့ကပ်ပြားဖြစ်ပါတယ်အတွေးခေါ်ကောင်းနေအကြံစီအမျှော်မြင်တွေဟလာအဲ့လိုအသစ်တွေရတတ်တယ်အကွင်လန်းကောင်းဆက်သွယ်ကောင်းတွေရတတ်တယ်နိုင်ငံသားထွက်မယ်တင်းမောတက်မယ်ယာရုတို့ဖို့လုပ်မယ်ဆက်မွဲဖြစ်မယ်အလုံးရှောက်မယ်စသဖြင့်ဒီလိုကိစ္စတွေမှာဆိုရင်လည်းအထူးကောင်းမွန်တဲ့ကပ်ပြားဖြစ်တယ်အဲ့တော့ရည်ရွယ်ထားတာရှင်ဒီတပတ်မှာလက်တွေ့အကောင်တွေပေါ်လိုက်ပါတဲ့အဲအဲ့ဒီလိုပဲထို့အတူပေါ့လူငယ်များဖို့ဆိုရည်စားတဲ့ချစ်သူတဲ့တွေရရှိတတ်တဲ့ကာလဖြစ်တယ်မပြေလဲတဲ့အိမ်တွေအိမ်တော်ကြီးတွေအခြေကြီးကိစ္စတွေပြန်လဲပြေလဲလာမယ်ပြန်လဲကောင်းမွန်လာပါလိမ့်မယ်တဲ့ကောင်းတဲ့ခကြီးတွေသွားတတ်တယ်ပေါ့အဲ့တော့ကောင်းတဲ့ခကြီးတွေကဘယ်လိုလဲဆိုရင်ဟာလားကြံခဲ့တဲ့ကာလတွေမှာကြံခဲ့တဲ့ကိစ္စတွေမှာအဆင်မပြေဘူးမဖြစ်ဘူးဆိုတဲ့ကခကြီးတွေမှာဒီကာလမှာကောင်းတဲ့ခကြီးတွေကိုသွားရတာဟာလားကောင်းတဲ့ကိစ္စတွေပြန်ပြီးတော့ဖြစ်လာတာတွေမပြေလဲတာတွေပြန်ပြေလဲလာတွေဖြစ်ပါလိမ့်မယ်တဲ့အဲ့တော့သူကပေါင်းစုခြင်းပေါင်းဖက်ခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်ပြန်ပြီးတော့ပေါင်းဖက်မယ်မပြေလဲဘူးဘယ်လို तू ကတော့ကိုယ့်အတွက်ကောင်းတယ်သူတို့လည်းအဆင်မပြေဘူးနားလည်မှုလွဲပြီးတော့ပြဿနာအဲ့ဒါတွေကပြန်ပြီးတော့ကောင်းမွန်လာတာเนาะပြန်ပြီးဖြစ်လာတာမျိုးတွေဖြစ်တတ်ပါတယ်တဲ့သူကခဏပေါ့เนาะမပြေလဲတာမဖြစ်တာသို့တော့ရည်ရှည်အတွက်ပြန်ပြီးကောင်းလာတာဖြစ်လာတာတွေကြုံရပါလိမ့်မယ်တဲ့ကဲအဲ့ဒီလိုပဲသူကဘာတွေလဲဆိုတော့ဒီနမိတ်ဟာလုပ်ငန်းတွေတိုးချဲ့မယ်လုပ်ငန်းဖွင့်မယ်စိုင်ဖွင့်မယ်ရုံးငန်းဖွင့်မယ်လုပ်ငန်းတွေစတင်မယ်လုပ်ငန်းတိုးချဲ့မယ်စသဖြင့်အဲ့ဒါတွေတော့အထူးကောင်းမွန်တဲ့တဲတော့နမိတ်ကပ်ရဖြစ်ပါတယ်အဲ့တော့ရဲရဲသာလုပ်ပါအဲ့တော့အချုပ်အားဖြင့်ဆိုရင်ဒင်းလန်သားသမီးများအဖို့ဒီတစ်ပတ်တာမှာကံကောင်းတဲ့အခြေအနေကိုကြားရောက်ပိုင်ဆိုင်တဲ့အတွက်ကြောင့်ဘာမဆိုးရဲရဲလုပ်ပါရဲရဲဆုံးဖြတ်ပါမိမိရဲ့ဉာဏ်မိမိရဲ့ဝိရိယမိမိရဲ့ဇွဲနဲ့ကြိုးစားပေါင်းဖက်မယ်ဆိုရင်ထုံးစံအတိုင်းဘာမဆိုးဖြစ်နိုင်တဲ့အောင်မြင်နိုင်တဲ့ရရှိပိုင်ဆိုင်နိုင်တဲ့တဲရော့နမိတ်ကပ်ပြားဖြစ်တဲ့အတွက်ကြောင့်အထူးပဲဒီတစ်ပတ်တာမှာတော့ဒုံးစုတိုက်ကြားစုကိုက်တူးစားပလိုက်ပါဆွန်စားပလိုက်ပါဘာမစိုးဖြစ်နိုင်ပါတယ်လို့ပြောကြရင်တင်းလာသားသမီးတွေကကံကောင်းတဲ့နမိတ်ကပ်ပြားကြောက်ပြီးတော့ကံကောင်းတဲ့အခြေအနေမှာရရှိပိုင်ဆိုင်ပါတယ်ဒီတမကကံကောင်းလေအောင်ဖခင်မှာတောက်တော်ရေနှစ်ခွက်လူပါဒီတမကအကျိုးပေးကံကောင်းအောင်ကဏ္ဍလက်ရွှေနဲ့ကဏ္ဍဆိုရင်နံပါတ်4နံပါတ်5ဒီကဏ္ဍတွေကအကျိုးပေးတဲ့ကဏ္ဍမှာ4 5နှစ်ဝင်းလဲကြပါတယ်ဒီကဏ္ဍတွေကအကျိုးပေးတဲ့ကဏ္ဍမှာအကျိုးပေးတဲ့အကြောင်းဆိုရင်တော့အပြာရောင်ပန်းရောင်ဟာအကျိုးပေးတဲ့အကြောင်းဖြစ်ပါတယ်အဲ့တော့မိမိညံရှိသလိုအသုံးပြုနိုင်ပါတယ်လို့ပြောရင်တင်းလာသားသမီးတွေအဆုံးသတ်ပါရစေတင်းလာသားသမီးတွေအားလုံးကံကောင်းကြပါစေ